ကျွန်တော်တို့ဒီဖလင်မေကင်းเนี่ยပတ်သက်ပြီးတော့ရှယ်ရင်းနေမလုပ်ဖြစ်တာနည်းနည်းလေးကြာပါပြီအော်ကျွန်တော်ဒီဘက်ပါနည်းနည်းအလုပ်လေးချက်တော့ဒီရှယ်ရင်းဘက်ကိုတိတ်ပြီးတော့ဟိုမလှဲ့နိုင်ဘူးဖြစ်နေလို့ပါအခုဒါလှဲ့လို့ရတဲ့အတိုင်းအတာလေးမှာကျွန်တော်အခုဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အနေချင်းပြောပြရလေးရှိပါတယ်ဟိုရင်ခေတ်တုန်းကဆိုရင်ကျွန်တော်ဖလင်တစ်ခုဖြစ်ဖ
ကျွန်တော်တို့နေရာကဗီဒီယိုကင်မရာအကြီးကြီးတည်သွားစရာမလိုပါဘူးဗီဒီယိုကင်မရာအကြီးကြီးရှိမှဗီဒီယိုရိုက်လို့ရတယ်အမျိုးမဟုတ်တော့ပါဘူးလက်ထဲမှာဟိုကျွန်တော်တို့ခီးသွားအိတ်ဆောင်ကင်မရာလေးတွေပဲဖြစ်ဖြစ်အာပြီးသွားလို့ရှိရင်ဒီ mirrorless ပေါ့ mirrorless ကင်မရာလေးတွေပဲဖြစ်ဖြစ်အာပြီးသွားလို့ရှိရင် DSLR လိုကင်မရာတွေပဲဖြစ်ဖြစ်အာနောက်ဆုံးကဟိုဘယ်လိုပြောပြမလဲကျွန်တော်တို့ဒီ smartphone ပေါ့ဟော smartphone နဲ့ပဲဖြစ်ဖြစ်အာရိုက်လို့ရသွားပါပြီဗီဒီယိုတစ်ပုတ်လုပ်ဖို့ကအရန်လွယ်သွားပါပြီ smartphone မှာပို့ပြီးလွယ်တာဘာလဲဆိုတော့ smartphone ရဲ့ video fashion ထဲမှာ iOS ပါပဲဖြစ်ဖြစ် Android မှာပဲဖြစ်ဖြစ် video session ကိုနှိပ်လိုက်တာနဲ့ video recording cloud ပါလာပါဗီဒီယိုရီကော်ဒင်းကလုတ်နှိပ်လိုက်တာနဲ့ဘေးမှာပေါ့စ်ကလုတ်ပါလာပါတယ်အဓိကအသက်ကအဲ့ဒါပါပဲကျွန်တော်တို့ pre production မှာအမျိုးမျိုးဟို script နဲ့ပတ်သက်ပြီးရေးခဲ့တယ်ကိုဒီလိုလိုလေးရိုက်ချင်တယ်ဒီလိုလိုလေးလုပ်ချင်တယ် script ရေးထားခဲ့တယ်ဟုတ်ပြီအဲ့ဒီ script ရေးသွားရေးထားပြီးတော့မှအဲ့ script တိုင်းပဲရိုက်တယ်အခုဥမာဒီ location တခုမှာဒီလိုလို scene တခုမှာဆင်ပြီးတော့ရိုက်လိုက်တယ်ရိုက်ပြီးွားနဲ့နောက်တစ် scene ပြောင်းလိုက်တဲ့ခါမှာပြောင်းကျင်တဲ့ခါမှာရိုက်ပြီးသွားနဲ့ဗီဒီယိုမှာဒီ smartphone ရဲ့ video fashion မှာ post cloud ကိုနှိပ်ပြီးသွားလို့ရှိရင်နောက်တစ်စင်းပြောင်းတာနဲ့နောက်ထပ် post cloud ကိုပြန်နှိပ်လိုက်တာနဲ့အဲ့ video ဆက်ရိုက်တယ်ပြီးရင်ဒီတစ်စင်းပြီးွားရင်နောက်တစ်စင်းဒီတစ်စင်းပြီးွားရင်နောက်စင်းအဲ့လိုမျိုးရိုက်တယ်နောက်ဆုံးအကုန်လုံးပြီးသွားတဲ့အချိန်မှာ recording ရဲ့ stop cloud ကိုနှိပ်လိုက်တယ်နှိပ်ပြီးသွားတဲ့ခါမှာကျွန်တော်အဲ့ video ကိုပြန်ကြည့်ကြည့်ပါအဲ့ဒါဆိုရင်တချို့ဟာတွေဆို edit ဖြတ်ဆရာတောင်မလိုဘဲနဲ့လုံးဝအဲ့ video တစ်ဖိုင်ထဲမှာပဲအကောင်ဆုံး video တစ်ခုကိုရပါလိမ့်မယ်ဒါ debug ခဲ့ရအားသာချက်ပါအဲ့တော့ဗီဒီယိုဆိုတဲ့အမျိုးကအယုတ်ရဲ့အပန်းရဲ့နှစ်ခုတွဲနေတာမဟုတ်လားအဲ့တော့ကျွန်တော်တို့ကအယုတ်ကြီးပဲကောင်းနေလို့မရပါဘူးအယုတ်ကြီးပဲပါလို့လည်းမရပါဘူးအတန်လေးတော့ပါအောင်ပါပါအဲ့ဒီအခါကျတော့အတန်အတွက်ဘာပါလာလဲဗီဒီယိုမိုက်တွေပါပါလဲစမတ်ဖုန်းမှာပဲဖြစ်ဖြစ် DSLR မှာပဲဖြစ်ဖြစ် mirrorless မှာပဲဖြစ်ဖြစ်ဗီဒီယိုကင်မရာအကြီးကြီးတွေမှာပဲဖြစ်ဖြစ်ဘယ်ဗီဒီယိုကင်မရာအမျိုးအစားမဆိုဗီဒီယိုရိုက်လို့ရတဲ့ဘယ်ပစ္စည်းမဆို။ဟို PTZ ကင်မရာတွေကလွဲလို့ပေါ့လေ။အချို့ PTZ ကင်မရာတွေမှာတော့မှအတန် recording ပါတဲ့အရာရှိပါလေ။အဲ့တော့ဒီအတန်မိုက်နဲ့ပတ်သက်လာရင်အတန်ဘစ်တင်မိုက်တွေပါလာတဲ့အတွက်တစ်ခါတည်းတန်းပြီးတော့ record ယူလို့ရပါတယ်။အတန်ကိုဖမ်းလို့ရပါတယ်။အဲ့ဒီအခါမှာဘာဖြစ်လာလဲဆိုတော့ပဝန်းကျင်ကမလိုလားအပ်တဲ့အတန်တွေ noise အဲ့ဒါတွေရှိပါတယ်အဲ့လိုအတန်တွေကအများအပြင်ဗီဒီယိုမိုက်တွေမှာအကုန်လုံးဖမ်းမိပါတယ်ဖမ်းတဲ့အခါမှာကျတော့တကယ်ပြောတဲ့လူရဲ့အတန်ကိုအရန်ဝေးနေတဲ့ခါမျိုးမှာရှင်းရှင်းလင်းလင်းမကြားရတာမျိုးတွေဖြစ်ပါတယ်ရှင်းရှင်းလင်းလင်းကြားဖို့ရအတွက်ဆိုရင်ကျွန်တော်တို့ကဘာလုပ်လဲဆိုတော့မိုက်တက်ပြီးသုံးပါတယ်မိုက်မှာဆိုရင်ကျွန်တော်တို့အခုဒီဘက်ခင်မှာသုံးလာကြတာကဘူရားထုတ်တဲ့မိုက်တွေရှိမယ်ရှင်းလိုက်စာထုတ်တဲ့မိုက်တွေရှိမယ်ပြီးွားလို့ရှိရင်ဟို rock ကထုတ်တဲ့ဒီ wireless go လို့မိုက်တွေရှိမယ်ပြီးွားလို့ရှိရင်ဟို digital တို့ fd တို့အဲ့လိုမျိုးအစားရှိသဖြင့်ပေါ့လေ brand တွေကတော့အများကြီးပေါ့အဲအဲ့လိုမျိုး brand တွေအများကြီးထုတ်လာတဲ့ဒီလိုမျိုးဟို column mic တွေရှိလာတယ်ပေါ့လေ column mic ဖြစ်သွားတယ်လက်နဲ့ကိုင်စရာမလိုဘူးလုံးဝ hands free စကားပြောရဆိုတဲ့ခါမှလည်းဒီလိုလွတ်လွတ်လပ်လပ်လက်ဟန်ခြေဟန်နဲ့အများအကုန်လုံးပြောလို့ရလာတယ်အဲ့ဒီခါမှာပြောစရာရှိတာဘာလဲဆိုတော့တုံးနေရတော့ Humphrey မှန်ပါတယ်လက်မှာတော့လွတ်လပ်သွားတယ်လူကမလွတ်လပ်ဘူးပြဘာဖြစ်လို့မလွတ်လပ်တာလဲဆိုတော့ဒီလိုမျိုးမိုက်တွေတုံးလာကြတယ်တုံးပြီးတော့ဘာလုပ်လိုက်လဲဆိုတော့ဒီလိုမျိုးလာချိတ်တယ်ခင်ဗျာအဲ့တော့ဘာဖြစ်သွားတဲ့မှတ်နေတဲ့ဒီအဝတ်စားဇောင်းကန်းကြီးတွေဖြစ်သွားဆွဲလေးသွားအဲ့ဒီခါလုံးဝအဆင်မပြေပါဘူးတကယ်တမ်းကသူ့မှာအဆင်ပြေအောင်လုပ်ထားပေးရောအကုန်လုံးပါပြီးသားဗျခင်ဗျားတို့မလုပ်ကြတာ
ဟိုအပြင်းကြီးရတာပေါ့ဗျာဒီလိုမိုက်ကိုဒီလိုကြီးတက်သုံးတဲ့အခါကျတော့ဘာဖြစ်လဲဆိုလေးတယ်လေဗျာပြောရဆိုရတာမလွတ်လက်တော့ခမရဟမ်းမဖရီရကြံတဲ့ဟာမဖရီအဲ့လိုဖြစ်တယ်အဲ့လိုမဖြစ်ဖို့အတွက်လှုပ်เสียတခုပဲရှိရဗျာဒီမှာမိုက်မိုက်ခရိုဖုန်း 3.5 mm ချက်ရော့အဲ့ဒီမှာအဲ့ဒါကို transmitter ထဲမှာဟောလို့ထိုးထည့်လိုက်ခဗျာပြီးပြီဒါပဲ that's all ဟောဒီ transmitter ကိုကြိုက်တဲ့နေရာမှာချိန်ခမခါမှာချိန်ချင်လားဘယ်လိုချိန်ချင်လဲကြိုက်ချိန်နေရာမှာချိန်ဟောဒီမှာကြည့်ဒီကောင်ကိုကောလာမလာထိတ်လိုက်ပြီးရင်ဒီကျိုးကိုအထဲထဲကြီးအင်ဂျင်တွေထည့်ပြီးဖြောင်းလိုက်လုံးဝရှင်းလင်းနေတာဘာမှမမြင်ရဘူးအဲ့တော့ကြည့်ရတဲ့ audio အနေနဲ့ဘာဖြစ်လာလဲဆိုတော့လွတ်လပ်မှုတစ်ခုကိုခံစားရတယ်ဒီကြည့်နေနေဒီဟာကြီးဆွဲလို့လေးနေတဲ့စိတ်ပြေမှန်တဲ့ဒဏ်ကိုလည်းလွတ်သွားတယ်အဲ့ဒါပဲဗျဒါလေးတစ်ခုပဲသုံးဖို့လိုတာဒီနေ့ဒီဗီဒီယိုမှာပြောချင်တဲ့အဓိကအကြောင်းရင်းကဒါပဲဘယ်လို wireless device ကိုပဲသုံးသုံးဒါလေးတော့မဖြစ်မနေသုံးပါအခုကျွန်တော်ဒီလိုချိန်ပြီးပြောနေရတယ်အခုဗျာဒီကျိုးမပါပဲနဲ့ဒီပါနော်ဒီလိုနေထားနေပြီးတော့ဒီလိုကြီးပြောရတယ်ဘယ်ဟာပိုးအဆင်ပြေလဲစဉ်းစားကြည့်ခဏတော့ပဲတွေးကြည့်ပြီးတော့ဒီ content creator တွေခဏတော့ကတော့ဘာမှမဟုတ်ဘူးထင်ပြီးဒီတိုင်းရိုက်လိုက်တာပဲဒါပေမဲ့ဒီဟာမပါပဲနဲ့ဒီလိုကြည့်ရတဲ့အရသာနဲ့ဒီဟာကြီးတက်ထားတဲ့အရသာနဲ့ဘလောက်กว่าဒါကတကယ်တမ်းတော့ကျွန်တော်တကူစာအမြင်လည်းဖြစ်ချင်းဖြစ်မှာပါကျွန်တော်အတွက်ကတော့ဒါကြီးမြင်နေရတာဒီလုံးဝအဆင်ပြေတဲ့ကိစ္စမဟုတ်ပါဘူးအဲ့တော့ဟိုဒီအကြောင်းကိုသတိထားမိပြီးတော့နောက်ထပ်ကိုထပ်လုပ်မဲ့ content နေမှာကျွန်တော်ပြောသလိုလေးစမ်းပြီးတော့လုပ်ကြည့်လိုက်ပါကြည့်ရတဲ့အရသာရဲ့ကြည့်ရတဲ့ feeling တခုခံစားမှုရတကယ်ရိုက်ရတဲ့အချိန်မှာဖြစ်တဲ့ feeling အဲ့ဒါအကုန်လုံးပြောင်းလဲသွားပါလိမ့်မယ်အဲ့ဒီလိုပြောင်းလဲစီခြင်းလို့လည်းကျွန်တော်အခုဒီအကြောင်းအရာကိုပြောရရင်ဖြစ်ပါတယ်ကျွန်တော်ရဲ့နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အခုကြည့်ရှုနေတဲ့ဒီပရိသတ်တွေလည်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေပြီးတော့တဲ့အခါမှာကျတော့အောင်မြင်တဲ့နေ့ရက်တွေကိုအမြဲတမ်းပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းမေတ္တာပို့သအပ်ပါတယ်ဗျကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာတွေ့ပါမယ်ကျွန်တော်စွမ်းပရဒက်ရှင်ရဲ့ founder production director သောမျိုးနိုင်ပါနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ပါမယ်